ဟုတ်ကဲ့မမလားပါခမိတ်ဆက်ပြီးမှာတော့တန်မန်းချင်းစကားမျိုးစာလေးပဲဖြစ်ပါတယ်တန်မန်းချင်းစကားမျိုးစာဆိုရင်တော့1 square feet ကို9800ကျပ်မှာစတင်မှာဖြစ်ပါတယ်ရှင်တန်မန်းချင်းစကားအရှင်မျိုးစာဆိုရင်တော့1 square feet ကို11000ကျပ်မှာစတင်မှာဖြစ်ပါတယ်ရှင်တမန်ချင်းစကားအရှင်မျိုးစာဆိုရင်တော့ဖြုတ်ရတက်ရမှာလေအလွန်မှလွယ်ကူပါတယ်ရှင်